မမီရဲ့ရုံးပတိသည့်ပစွန်ကြောင်းနှက်တဲ့နည်းလေးဖြစ်ပါတယ်ပါဝင်ပစ္စည်းတွေကိုဖော်ပြပေးလိုက်ပါတယ်ခြံထွက်ရုံးပတိသည့်နုနုလေးတွေကိုအသုံးပြုပါမယ်ရုံးပတိသီးကိုရေဆေးပြီးတော့ရေချောက်သွားတဲ့အထိလေတလက်ခံထားမယ်ထိတ်ဖြတ်မယ်အလဲကနေဓာတ်နဲ့အကြောင်းအရာပေးခွဲမယ်ပြီးရင်စားဖြူထားပါတယ်ကျက်သွန်နီကိုခက်ကြမ်းကြမ်းလေးလှီးထားတယ်ကျက်သွန်ဖြူကိုတပြားရိုက်ပြီးတော့နုံနုံဆင်ထားတယ်ပစွန်ကြောက်အကောင်20လောက်ကိုကြိတ်ထားတယ်ကြော်မဲ့အိုးထဲမှာစီထည့်တယ်စီကတစ်စုံလောက်ပဲရှိမယ်စီပူလာတဲ့အခါမှာကျက်သွန်နီထည့်ပြီးကြော်မယ်50ချက်လောက်မှွေပြီးလို့ရှိရင်အဖုံးအုပ်ထားမယ်အဲ့ဒါဆိုနွန်းပြီးဣတာမြန်တယ်ဖုံးမှရေတွေကတ်လာတယ်အဲ့ဒီရေတွေကိုဖယ်ဖို့အတွက်အဖုံးကိုလှပ်ပေးတယ်ပြီးရင်ပြန်အုပ်ထားမယ်ခုဆိုရင်ကျက်သွန်နီကဣသွားပြီအဲ့ဒီချိန်မှာကျက်သွန်ပြူထည့်ပြီးတော့မှွေပေးမယ်စနွေးမုံထည့်ပြီးတော့အဖုံးပြန်အုပ်ထားမယ်အခုဆိုရင်ကျက်သွန်နီကတော်တော်နွမ်းသွားပြီပစွန်ကြောက်ကြိတ်ထားတာထည့်ပါမယ်ငရုတ်သီးအဆက်မှုထည့်ပါမယ်ဒီငရုတ်သီးကအယောင်ကိုမပေးဘူးဆက်တဲ့အရသာကိုပဲပေးပါတယ်ဒါကြောင့်အယောင်ကတော့စနွေးမုံကလာတဲ့အယောင်ကိုအဓိကထားယူပါတယ်ကျက်သွန်နီကတော်တော်တွေ့လာပြီအဲ့ဒီချိန်မှာတကြားလေးနဲ့ထည့်တယ်စားဖြူမယ်ရေနည်းနည်းထည့်မယ်တမောက်သွားအောင်မှွေပေးမယ်ပြီးလို့ရှိရင်စားဖြူပြီးတော့ကြောခွဲထားတဲ့ရုံးပတိသီးလေးတွေကိုစီထည့်ပေးပါမယ်ရေထည့်ပါမယ်ရေကနည်းနည်းလေးပဲထည့်တယ်ဇွန်းနဲ့ဆိုတစ်စုံခွဲလောက်ပဲရှိမယ်အဖုံးပြန်အုပ်ပြီးတော့မီးအလယ်လက်နဲ့3မိနစ်နှက်တယ်အချိန်ပြည့်သွားတဲ့အခါမီးပိတ်မယ်မီးပိတ်ပြီးတော့မီးဖိုရဲ့အပူနဲ့ပဲအဖုံးဖွင့်ပြီးတော့မီးဖိုပေါ်မှာဆက်ထားမယ်တကယ်လို့ဒီထက်ပိုပြီးဣတာကြိုက်တဲ့ဆိုရင်တော့အဖုံးအုပ်ထားနိုင်ပါတယ်ရုံးပတိသီးချက်တဲ့အခါမှာလေချွဲချွဲကြီးမဖြစ်အောင်မဘလို့ချက်တယ်လဲဆိုတော့ရုံးပတိသီးကိုတောင်းလိုက်ချက်တယ်တက်နိုင်သမျှမမှွေဘူးရေကိုနည်းနည်းပဲထည့်တယ်ရုံးပတိသီးမှာရှိတဲ့ရေဓာတ်နဲ့ပဲရုံးပတိသီးလေးနှက်သွားအောင်အဖုံးအုပ်ပြီးချက်ပါတယ်ချက်တဲ့အချိန်ကာလအတူရှည်ကတော့လေရုံးပတိသီးအနုအရင်အမျိုးအစားနဲ့မီးအပူပေါ်မှာမူတည်ပါတယ်